ငါသားတွေစားဖို့ရေငါသမီးတွေစားဖို့ရေကြုံရကြရလောက်ကနေဘူးမိုးရွာမနာပါသိစေရတဲ့ဖေရုပ်ဘဝတွေမိများသွားပြီလားမေထားကြတာလားဗျာအမေသွေးနဲ့မွေးခဲ့တယ်လို့အဖေချွေးနဲ့ကျွေးခဲ့တာအဖေကိုလည်းပြမထားပါနဲ့ဗျာအမေဒီကြားလေတိုင်းွယ်အဖေများကိုလည်းအတနာပူလို့ရဲ့ရှင်မအဖေတီးလေးကိုစင်ကားတီး